Anda babe aku tu tahun ni apa tahun ni sabu lah boleh buat lah sabu boleh lah jadi jadi jenawa tahun ini bukan tahun ni hobi tahun ni sabu telung bau dah wajib lah no hai boleh wangi alu ming lah babe no mami aku tu nak telung bau lah ya. Ini apa? Saya ni lompat lama ni, no. Ini apa? Jadi apa? Saya tiwai. Tadi tu saya apa? Wenjek, okay apa? Wenjek. Kau lagi dia, okay. น่าจะต้องอยู่ในรูอันมันรวยรู้ใช่ไหมเอาเนาะมันจะต้องกูได้มันรวยเร็วที่มันกับพี่โรมาแล้วเราเนี่ยคุณเล่าบ้างคุณเล่าบ้างคุณเอาหรอที่เกิดมีอะไรตัวนั้นจีบเขาเนี่ยบ้างเนาะ Hello. Okay. We are all kind of meeting, no? Kind of meeting. Oh, dia tu lah. Oh, ini. Ya, cuma cakap dia tu lah. Nama yang ada ni. Eh. Oh, dia aku kind of meeting. Tu si siro, si tu kind of meeting. Oh, lab tu, lab tu. Eh. ดูจ้าเลยเจ้าวันนี้จิ้งเปลี่ยนเต็นท์แล้วก็มาเลยเปล่าเล็ดตัวเล็ดตัวตุ้นเล็บเปล่าเปล่าสามคนนั้นดูสามเป็นเปล่าสามคนนั้นดูว่ากันสามเป็นเปล่าตุ้นเล็บเปล่าตอนนี้สามเป็นกูมีลิยังว่าอะไรเปล่าเดี๋ยวจะเรียกว่าเราเปลี่ยนยาวไล่เสียไปเราเต็นท์เอาไปเปล่า Let dua lah. Ini yang saya kong bila ni, nama ni ni deh. Mana ni mana ni mana. Dua lah. Sepuan orang di alam yang lama ya. Tidak bah. Kau nak kau balik ya, no? Bawa dia ke sini, dia naik. Naik, ni nara bah. ลิงเลยป่ะผู้ใดเจ้าไหนรู้ว่าผู้ใดยังสัตว์ใดยังสีดาวอะไรเจ้าไหนสามีผู้ใดเลยเลตรีวะ
တော်သေးလို့အကြောပေးရတာတော့မသိဘူးဗျเนาะကျွန်တော်ကောင်းနေဟုတ်ကြဟုတ်ကြဟဲ့အောက်ရောက်လေကလိုက်နေပါပဲเนาะဟုတ်ပါပါလက်လက်လာပြီလာပြီဗျတော်ကင်းတော်သေးရဲ့စောက်ပြီးတလုံးစလာပါပြီဗျเนาะခုနကလည်းပေါက်မဲ့ဟာလေဗျမျိုးလေးတော်တော်ကောင်းသွားလို့ဗျเนาะလက်3ပါ1 1 1 3ပါ3 1ပါ3 1ပါဗျာ3 1ပါ3 1ပါဗျာဟော1 3ပါကျောင်းတိုင်းဆာဗစ်တွေသွားပါနော်စပွန်ဆက်ကြီးအားလုံးမင်္ဂလာပါဗျာဝန်3ပါတော်စင်စားပြီးသွားမှာဖြစ်ပါလေဝန်3ပါဝေးတယ်နည်းနည်းလေးလိုင်းလေးကိုသူကနည်းနည်းလေးပြချင်းလက်တလုံးသားလေးလို့ဝေးသွားပါလေဗျာနော်3ပါပါဟေးဝန်3ပါဝန်3ပါဒီကွာ AK အားလုံးမင်္ဂလာပါဗျာဝန်3ပါဦးတည်ပြသွားပါပြီတော်စလုံးတမတ်ထားရရှိသွားပါပြီ 7K အားလုံးမင်္ဂလာပါကျေးဇူးအားပေးကြလည်းမိန်းတကြီးလည်းတမချမ်းသာကြပါစေရလို့ချစ်တော်မြေတာပို့လိုက်ပါလေဗျာနော်အဲ့မှာတူရောမှာလားအာတော့မှာပါအော်မှာပါဘုံစဲရတာလေးတွေပေါ်လာလို့လေးပေါ်လာမျိုးလေးပေါ်လာသတိတူပါဗျနော်သတိတူပါဘုံကလည်းနေပူနေပါလေဒါသမားတွေပြင်ပန်းချပါလေဗျနော်အင်းကြီးကျုပ်ကုန်ကြပါလေကျင်းခလုံးကျွေးပြန်လာမို့ဗျအပေါ်ရာကျူးကအပူရင်ရောက်ပိစာလေးတော့မူလာပေးပါလေနည်းနေပြောကကြနေတဲ့ခါကျတော့သူတတိပါတော်စင်းလုံးစားပြီးထိုးအောင်ဖြစ်ပါလေကောင်းတိုင်းကောင်းတိုင်းတန်တိုင်းကျောက်တူစင်ရတာဘေးသွားသွားပါလေစီးပြန်သွားသွားပါနော်ကောင်းပါလေ3 2ပါ2 3ပါလောကနေ့ကောင်းပြီးတူအောင်ဖြစ်ပါလေနော်ဘူးဆိုရင်ကွဲရကြည့်ကောင်းနေပါလေဗျာနော်ကွဲစင်လေးတွေကတော့ဒီကုန်စိတ်လောက်ကြားသွားနေပဲကြည့်နေကြပါလေကိုကြီးမှာအပြေကဘယ်သူပြောဟာနိုင်မယ်လို့အတိအကျပြောလို့မရဘူးဖြစ်ပါရဲ့နော်အမားများလည်းသူကသုံးပါရဲ့ဟာဟောဘူးကွာခုတော့မင်းလာပြတ်တာဟာဘုန်းကြီးကအော်ဘောကြီးကဘောကြီးကနေလာဘောကြီးကဥပဥပဟိုသေးတော့မယ်ဒီရဲ့အေးအေးโอเคโอเคရာကြီးပတ်ထိုင်တော့ဟာဥပဥသေးတယ်ထိုင်တော့လေရာကြီးဘောကြီးကဘောရလာရလာကြည့်ရမယ်နော်ကြည့်ရမယ်ဟိုကဘာလဲဟိုကဘာလဲလို့ခင်ဗျာဘုံဘုံတော့ခွာတိတိပြောလို့လားခင်ဗျာလို့ခင်ဗျာလဲလို့ sorry ပါကျွန်တော်ဝင်ချုပ်လိုက်တာ sorry ပါအဲတူနေဘောလိတာကြည့်ကြမယ်တော့ပြန်တော့တယ်ဟုတ်ပါတယ်ဒီလောက်ပဲလေဟုတ်တယ်ဒီလောက်ပဲဟိုတူပြတာဟိုတူပါเนาะကျွန်တော်တို့တောင်းတိုက်
တို့တမထက်ရရှိသွားပါလေကနော်လက်မငယ်ဦးရိုက်တာမဟုတ်ပါဘူးနော်ဒီဘက်ကိုလူလေးနဲ့တူပြီးတော့ပါကျွန်တော်ကတောင်းနေရိုက်တာပါလက်နဲ့ရိုက်တာပေါ့ကြည့်ရတဲ့ပြည်သက်တွေအားလုံးစင်ပြေလားမသိဘူးဗျာနော်ကျွန်တော်ကြည့်ရတာနေရောင်နေမလို့ကျွန်တော်အဖက်ကတော့ဝါးနေတယ်ကြည့်တဲ့လူတွေဘက်ကတော့မပြောတတ်ဘူးဘယ်မှာလဲ43 42 42 ပါ42ပါကျောင်းထဲစားပွဲတွေတော့ဆက်ပေါက်သွားပါပြီနော်အဲဒီနှစ်သွားပါပြီနော်ဒီဘက်ကိုနည်းနည်းတူးနေတယ်။ငွေရော။ငွေရောနားတိုင်းကွာနေတယ်။ဒီဘုရโอ้ตู่อ่ะครับเนาะตู่มูราบาเลยจองได้ทุกบาไปตู่ไปตู่ไปตู่ไปเลยเนาะตู่ไปบาတားရလိုက်တာဒီဘက်ကိုပြန်ဝင်သွားတဲ့ချိန်မှာတောင်းတဲ့ကဘာမှမလုပ်လိုက်နိုင်ပါဘူးပြာနော်သတိပါပြည့်သွားပါပြီไฟตรีวาตูโมวาเล่นพี่มาอยู่ต่อเหรอเนาะဒီမှာရေးသားတော့လို့ဇာဝုန်နဲ့မှာဇာဝုန်နဲ့မှာဘာဗျာဘူးနေဘူးလေဗျာဒီမှာဒီမှာဗျာဘောကြီးလည်းနေပါဒီလိုပါခါနေသမားသူတို့ကဒါမင်းရဲ့မင်းလာမလို့မလို့ဟုတ်ကဲ့ဥပ္ပာဟာလူပါဟာလူပါဟိုက်တရီပါဟိုက်တရီနော်ကျွန်တော်တို့မှာပါတော့ပြီးရွှေကျွန်တော်ပါရှိပါတယ်ပိုင်းတို့ရှိပါတယ်နော်တောင်းတယ်စားပဲပိုက်တူးသွားပါတယ်နော်တောင်းတယ်လို့စားပဲခံရရှိပါတယ်ဗျာဟာလူပါဟာလူပါဟာလူပါမလာဒီနေ့မနေ့ပြန်ပြန်ရအောင်တော့ဘယ်ရရေးတော့မလားဟုတ်ကဲ့ရအောင်ရအောင်ဟိုမှာသူ့တို့မပြေးလဲကိုလေးပြေးတော့မလားပြေးပါကိုလေးကိုလေးဆောင်းမနေ့ပြန်ပါအေးပါလေမမဟုတ်တော့ဟိုမှာအေးညိုလေးအော်တော့ပါပါမမမမမကောင်းလိုက်စားပြီးပိုက်ထောက်ပြီးတော့လုံးချလုံးချသွားပါလေဗျာကောင်းပါလေကောင်းတယ်တော့တမတမရရှိသွားပါပြီစစ်တနည်းပါအေးစပါဘောဇင်းလုံးစားပြီးဘူးအောင်မှာပြတ်ပါလေ75ကအားလုံးမင်္ဂလာပါဗျာနော်ကျွန်တော်လည်းပြောတော့ဟုတ်တယ်သွားတယ်ကျွန်တော်လည်းစစ်တရီပါဗျာအဲ့ဒါမျိုးလည်းနေရတယ်
စစ်တရီဟာတောင်းတဲ့ဘက်ကသုံးဘက်အသားနဲ့ဆက်လက်ရှင်းနေနေပါရဲ့ဗျာတောင်းတဲ့ဒီဆိုကသစ်ပါသစ်ပါသစ်ပါဒီကကလွင့်နေတော့လည်းဆုံးမှာလည်းငါကြောက်တော့ဘူးသစ်ပါ